တဲ့ကြီးခင်ဗျာကျွန်တော်ပုတ်ဝါဒေတာကိုသွားရောက်မယ်ဆိုလို့ရှိရင်ဒီရတပန်းဆက်လမ်းကနေကျွန်တော်သွားမယ်လို့လည်းသိရှိရပါတယ်ဒီလမ်းလျာဆိုလို့ရှိရင်ပုတ်ဝါသမိုင်းနဲ့လည်းဆက်ဆက်နေတယ်လို့ကျွန်တော်သိရှိရတယ်ခင်ဗျာကိုပြတ်တာဆိုလို့ရှိရင်ငကန်ကိုပန်းဆက်တော့မှုအတွက်ဒီလမ်းလေးကိုအသုံးပြုခဲ့တယ်လို့လည်းကျွန်တော်သိရှိရပါတယ်ဒါအပြင်ကိုပြတ်တာနဲ့မေဝါနာတို့အချစ်စတင်ဖြစ်ပေါ်ဖို့အတွက်အသုံးပြုခဲ့တဲ့လမ်းလေးလို့လည်းကျွန်တော်သိရှိရပါတယ်ခင်ဗျာเดี๋ยวเราจะโบรซินซีနေတဲ့ဘိုးတော်အောင်မင်းကိုစင်စီနေတဲ့ပုံကိုတွေ့ရပါမယ်။ဒါတက်ခမ်းတစ်ခုပါ။ဟုတ်ကဲ့ပါ။ဒါအဘဘုံမင်းဆောင်ရင်ဖရောက်ဆောင်တက်ခမ်း။ဖရောက်တက်ခမ်းဟုတ်ကဲ့။ဟုတ်ကဲ့။ဒီမှာပဲပရိစေကြတယ်။ဖေဟုတ်တဲ့ပရိစေကြဒီမှာဆူတောင်းနေပေါ့။ဟုတ်ကဲ့။နော်ဒါဘာရဲ့ဟိုပရိဘာစိတ်ပြီးတော့ခါကြတော့ဖရောက်ရှိကိုရာယူပရိဘာစိတ်ပြီးတဲ့ခါကြတော့ကျွန်တော်တို့ဒါဘာရဲ့ဟိုလူရာလူရာကိုဆူတောင်းကြတယ်ပေါ့။ဟုတ်ကဲ့။ဒါนี่เนี่ยถ้าเราปอบ้าตองกะละมาปอบ้าตองมาเยซี้ตองขอเราป่ะโอเคป่ะซี้ตองกะตอนปอบ้าตองเนี่ยชื่อเนี่ยซี้ซี้ตันนี่ดีมาเราดีหน้ายวาดิชุกก็ต่อเท่มาชาพี่มาดีมาลาพี่ย้อมเลยถ้าบามิงกองเนี่ยจีกระบาลงเนี่ยหอดูได้โอเคดิกระบาลงอีจ้างมาสู่ได้อดิเป็นเนี่ยดีมาเราจี้ปุ๋งป่ะโอเคป่ะถ้าบ้าเนี่ยจี้ปุ๋งจี้ตัว2ใบ3ใบไปพี่รอโอเคเลิกทันล่ะตัวเนาะดีมาก็จ้ะรอเราခရပေါ့စူးစူးပဲစူးတောင်းပြီးအောင်မြင်တတ်ခံပေါ့တော့ဒါတော့ပေါ်ဘတ်တောင်ကလန်မှာထင်ရှားခဲ့တဲ့ဘောက်ဝင်းကောင်ကအထင်ရှားဆုံးနောက်အဘဘူဘူဒါတော့ဆက်ကြမြင်သားဒါတော့တိုက်နိုင်ရှင်ပေါ့တော့မင်းကျွန်တော်ခဏဟုတ်ကတော့ပါခင်ဒီပုတ်ပါတောင်ကလပ်ဆိုလို့ရှင်အမြင့်ပေ2419ပေမြင့်တယ်လို့လည်းကျွန်တော်သိရှိရပါတယ်လေကားပေါင်း150ကျော်ရှိတယ်လို့လည်းကျွန်တော်သိရှိရတယ်ခင်ဗျကျွန်တော်လည်းဒီမှာဖျားဖွင့်တဲ့အခြားသောစိတ်ဝင်စားဖွယ်အကြောင်းအများကိုသိရှိနိုင်ဖို့အတွက်ပရိသတ်ကြီးကိုကျွန်တော်တို့လိုက်ပါကြည့်ရှုဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်ခင်ဗျာပုတ်ပါတောင်ကပုတ်ပါတောင်ကလပ်လို့ဆိုမယ်လို့သူကပေါ်ပါနဲ့တောင်ကလကတခြားစီပဲမှာတော့ဟုတ်ကဲ့ပါတိုးတော်လည်းပဲသူကပေါ်ပါတောင်မှာကြီးလွန်ခဲ့တဲ့နှစ်လမ်းပေါင်း4000ကျော်လောက်တုန်းဟာကြီးတော်ဖြစ်ခဲ့ငင်းဟိုကြီးတော်ပေါက်ကွဲပြီးတဲ့နောက်မှာကြီးတော်ဖြစ်ပေါ်လာတယ်လို့ကျွန်တော်တို့အဲ့လိုသိရှိရပါတယ်ဟုတ်ကဲ့ပါနေပေါ်လမ်း4000ကျော်ပါပါလေဟုတ်ကဲ့ပါဒါမှမဟုတ်အဲ့ဒီချိန်ထိကြီးတော်ဟာဒီလိုစီကားမှုမရှိသေးပါဘူးဒီလိုလုပ်ငန်းတွေလည်းလုပ်ကြလို့မှုတွေမရှိသေးဘူးပေါ့တော်ကြီးတော်ကြီးပဲရှိတယ်ကြီးတော်မှာလေဟာဘုံမင်းကောင်ဖះအုပ်တဲ့နေရာတရားထုတဲ့သူကဖះအုပ်မှာပါရှိနေတာဖះတည်ခဲ့တဲ့ဖះဖြစ်ပါတယ်အဘဒီမှာကျွန်တော်တို့ဗတ်တက်ခွတ်ထားပါတယ်အဘဒီမှာကျွန်တော်တို့တရားအထုတ်ပါတယ်နောက်ကဘာဖို့လို့တော့နောက်မှာရှိတယ်အဘဟိုတုန်းကတော့ဒေါက်တာကတော့ကိုထိုးတယ်နောက်ကအကုန်လုံးအောင်မြင်ပြီးပြောက်တဲ့အခါကျတော့အဘဒီမှာတရားအလုပ်ကိုဒီမှာလည်းလုပ်သွားတယ်ဝိဇာကိုလေးစားတော့ရင်အဲ့ဒီလုံးနဲ့ချိန်ဆရောက်ပေးရမှာလေဒီရဒါကျွန်တော်တို့ပိုးပါမေတော့ခေါ်ပါတယ်ဟုတ်ကဲ့ဒါကျွန်တော်တို့ဘူနာမင်းရဲ့နှမတော့ပေါ့ဟုတ်ကဲ့တထုံကလာတယ်လေဟုတ်ကဲ့တထုံကနေပြီးတော့ပရိကသုံးပုံတဲတော့ဟုတ်ကဲ့ဟိုကကျွန်တော်တို့ပကံမှာပါလာတာပါလာသူကတရားအထုတ်ကျင်တယ်ဆိုပြီးတော့ဒီမှာလာပြီးတော့ပိုးပါတောင်ကလည်းတိုးတော့ပြီပေါ့ဟုတ်ကဲ့ဒီမှာလာပြီးတော့တရားအထုတ်တယ်တရားအထုတ်တဲ့အခါမှာ तू ကကျွန်တော်တို့သူ့ရဲ့အချံရံနေပြန်သူတပားတဲ့နေတယ်ဟုတ်ကဲ့သူတော့သူသိတိတိအောင်ပြီးတော့သူကသူအစွမ်းပက6ခုရှိရပြောတယ်အဲ6ခုမှာသူမင်းကဒီမှာတရားအထုတ်ရင်းနဲ့သူတော့တောင်းကြီးရဲ့ကြီးတဲ့ခါကြားရခြင်းတွေခေါင်းတော့ရှိတယ်ကြီးတဲ့ခါအဲ့ဒီကာကွယ်အောင်သူဘလူးမတ်ပုံစံပေါက်ပါစေဆိုပြီးတော့ဘလူးမတ်ပုံစံသူကအသွင်ဆောင်ထားတာရှိတယ်ဒီမှာပဲသူကနေရင်းနဲ့ပဲကိုပြတ်တက်ကဒီမှာရောက်လာပြီးတော့ကိုပြတ်တက်နဲ့သူအိမ်အောင်ကြသွားတယ်အိမ်ကအိမ်အောင်ကြသွားပြီးတော့အခုရွှေပြင်းလေးနဲ့ရွှေပြင်းကြီးကျွန်တော်တို့ဟိုဘိုးတော်ကူမှာဒီမှာပဲသားတော်နှစ်ပါးကဖွားနေတယ်ဟုတ်ကဲ့ဒီကိုပြတ်တက်ကတော့ဒီညောင်းကျွန်တော်တို့ပကံမှာတတနေ့ကိုသူတခေါက်ပေါ့ပန်းဆက်ရတယ်ဆိုပြီးတော့သူကကိုပြတ်တက်ဒီမှာရောက်လာတော့မေဝန်နာတွေတွေ့ပြီးမှသူကလည်းကိုပြတ်တက်ကအဆွရှိတယ်ငါတို့လည်းအဆွရှိတော့ဒီမှာပဲအိမ်အောင်ကြပြီးတော့သားတော်နှစ်ပါးမွေးပြီးတော့ဒီမှာပဲရှိတယ်ဒါကြောင့်မို့ဒီမေဝန်နာပို့ပါတော်ရဲ့အစားဆုံးရောက်တဲ့မေတော်ဖြစ်တယ်ဆိုပြီးပို့ပါတော်ရဲ့တော်တော်လုံးရဲ့အဖြစ်မေတော်ပေါ့ဟုတ်ကဲ့
ဖဲဆက်ခြင်းညဒီပုပ်ပါတောင်ကလပ်ကိုရောက်မယ်ဆိုလို့ရှိရင်တော့ဒီမှာအတုတ်တွေကတော့အရင်နဲ့မကြည့်ရဲကျွန်တော်အတုတ်ကိုလည်းကြိုက်ရကြောင့်မို့စားလိုက်မယ်ညဖဲဆက်ကြီးစားပါဦးညဒီကတောင်းလကစီရတာကလည်းသူကယုံကြည်မှုကတပည့်ညာလည်းမတူဘူးဖူးခြားခြားများတယ်ပေါ့လေဘာလို့တော့ဘုရားကုကွယ်တဲ့ပုံကိုရှိတယ်နော်ဘာသာရေးရဘုရားကုကွယ်တဲ့ပုံကိုလာကြတယ်နောက်တစ်ခါမေတော်ယုံကြည်မှုနဲ့လာကြတယ်နောက်တစ်ခါကျွန်တော်တို့ဘိုးတော်ယုံကြည်မှုနဲ့လာကြတယ်နောက်တစ်ခါကျွန်တော်တို့သဘာဝအလှပလေးလာမှုနဲ့လာကြတယ်အဲ့လိုလာကြတဲ့လူတွေကဒီမှာလာပြီးတော့ဆုံရတဲ့ခါကျတော့လူတွေကတန်လီကားတွေပါဆိုပြက်ပြရအောင်ဟုတ်တယ်လူအများကြီးသိကွက်တော့လာတယ်ကွာကားတွေပါဆိုကျွန်တော်ထားရနေရမရှိတော့ဘူးပဲဟိုစိတ်သိမှုရှိတာပေါ့ဘယ်တဲ့ကြီးခင်ဗျအခုဆိုလို့ရှိရင်ကျွန်တော်တက်လာတာပေါ့နော်အာတဝက်လာတော့ကြိုးပြီခင်ဗျတန်လီကားရဲ့ခဏဆိုတန်လီကားကိုလည်းရောက်ရှိလာပြီကျွန်တော်ဒီအောက်မှာဆိုလို့ရှိရင်တော့အာဈေးဆိုင်တန်းအချို့ရဲ့ပြီးလို့ရှိရင်ဓာတ်ခံချို့လည်းကျွန်တော်တွေ့ရှိခဲ့တယ်ခင်ဗျပရိသတ်ကြီးလည်းဒီကိုလာခဲ့ပါဗျာဖျားလေးဖုလို့ရတယ်ပြီးလို့ရှိရင်အခြားသောစိတ်ဝင်စားဖွယ်ရအချောင်းအများကိုလည်းလေးလာလို့ရတယ်လေးလာတဲ့နေရာလေးကြတော့အဲ့ဒီတောက်ထက်ကဖျားတွေပေါ့လေနောက်တစ်ခုကမေတော်ကြီးရဲ့သာဘွားကူရဲ့မေတော်ကြီးနန်းရဲ့နောက်ဘိုးတော်အောင်မကနန်းပေါ့အဲ့ဒါကြီးပါပဲကျွန်တော်တို့ကအများကြီးလေးလာဖို့ကနောက်တစ်ခါဟိုရှုခင်းကတော့တော်မော်ရောက်ရင်ရှုခင်းလေးလာဖို့ကတော့လောကောင်းဆန်နေရာလေးပေါ့ကျွန်တော်တို့ကလည်းဒီဘူးပယ်လေးလှုပ်ထားရှိတယ်လေညာငါးတည်းစိတ်ဝင်စားဆုံးပေါ့သူကအဲ့ဒီကနေပြီးတော့ဒီတော်မကြီးကိုလှမ်းပြီးတော့ရှုခင်းကြည့်တာဓာတ်ပုံရိုက်တာဒီတဘာဝအလှပဲသူကအဓိကထားတယ်တဘာဝအလှပဲသူကအဲ့တော်မောင်းနေပြီးတော့လေးလာကြတယ်များတယ်ဟိုဗကံဘက်ကိုလှမ်းပြီးတော့ကြည့်ရတယ်အဲ့လိုလေးတွေပေါ့ပဲတဲ့ကြီးခင်ဗျဒီညာကွာတော့ဒါဆေးကြောက်ပြင်လို့ကျွန်တော်သိရှိရတယ်ခင်ဗျဒီဆေးကြောက်ပြင်မှာဆိုလို့ရှိရင်ဒဇာမုံလာပြင်းနေရောက်မယ်ဆိုလို့ရှိရင်ပေါ့အနေနဲ့ရဲကဒီဆေးကျိတ်တဲ့သူတွေဟိုညမာဆေးကိုဖောက်ဆက်တဲ့သူတွေကဒီလိုလာပြီးတော့ဆေးကြောက်ပြင်မှာအပြိုင်ဆိုင်ဆေးသွေးကြရလို့လည်းကျွန်တော်သိရှိရတယ်ခင်ဗျပဲတဲ့ကြီးတဲ့ဒီလိုလာခဲ့မယ်ဆိုလို့ရှိရင်ဒီဆေးသွေးကြောက်ပြင်ကိုလာပြီးတော့ဆေးသွေးကြည့်ပါပြီးလို့ရှိရင်လိမ့်ကြံကြည့်ပါပေါ့အဲ့လိုလိမ့်ကြံခါမှာဆိုလို့ရှိရင်ယောဂဗျာတွေကင်းဝင်တယ်လို့လည်းကျွန်တော်သိရှိရတယ်ခင်ဗျပဲတဲ့ကြီးတဲ့လာလေးလာကြည့်ပါဦးခင်ဗျကတော့ရှင်းအစဉ်ဆက်ထူးဆန်းနေဒီအပအောင်မင်းကောင်နဲ့ဆိုတဲ့စကန်နေပေါ့ဟုတ်ကဲ့ဒါတွေပဲအဓိကထားပြီးရှိကြတာပေါ့နော်ဟုတ်ကဲ့ဒါပေမဲ့ဒီပုပ္ပါတောင်ကလည်းတော့ဟိုတို့နဲ့ဟိုတို့သိပ္ပံနေရကြအောင်ဆိုရင်ဒါမိတောင်သေးဖြစ်တယ်ဟုတ်ကဲ့အချို့ရဲ့တဏ္ဍာရီထဲမှာကြတော့လည်းဘယ်ဥစ္စာပေါ့ဘယ်မင်းသားဘယ်လိုရွှေ့ထားတယ်ပေါ့ဒါအစားစီချင်းတော့ရှိတာပေါ့ဒီလိုပေါ့တော့တိုးတော်လည်းသိပ္ပံနေကြခြင်းလို့ဒါမိတောင်သေးဟုတ်ကဲ့မိတောင်သေးဖြစ်တဲ့အတွက်ဒီပုံမှာပြားစီတူဟုတ်ကဲ့ဒီတဲ့ခါအပေါင်းအောင်မြင်အောင်တော့လည်းပြီးတော့ထွေရနံမြန်သွားတဲ့ဟုတ်ကဲ့ခင်ဗျာဖြစ်တဲ့တွေ့ဟုတ်ကဲ့ခင်ဗျာတစ်ခန်းနေနဲ့တူဘုရားကြီးတည်ထားတယ်ဟုတ်ကဲ့သူပြန်ထင်ရှားလာကြပါလုံးသေးတယ်ဟုတ်ကဲ့ခင်ဗျာအဓိကမိန်ပေါ့ခင်ဗျာဆက်တော့လေးဟုတ်ကဲ့ကျေးဇူးတော်ဟုတ်ကဲ့အခုဒီကိုတီးတန်းလာလားတခြားဘယ်ရောလာသေးလဲအဲကျွန်တော်ဟုတ်ကဲ့မင်းမျိုးကဆင်းလာတယ်ဟုတ်ကဲ့မင်းမျိုးကနေပကံအဲပုတ်ပွားပုတ်ပွားနေပကံကူးနေပေါ့နော်ဟုတ်ကဲ့ပါမန္တလေးစကိုင်းဟောအဲအဲ့ဘက်ကနေလှည့်ပြီးတော့အပေါ်ကနေဆင်းလာတာဒီဘက်ကိုဒါဆိုလို့ရှိရင်ဆောင်းလွင်းရတီမှာခီးထွက်တာပေါ့ဟုတ်ကဲ့ပါဟုတ်ကဲ့နန္ဒာနေနေနော်ဟုတ်ကျွန်တော်အပူပန်းမတိကင်းလေးပေါ့ဟုတ်ကဲ့ဟုတ်အပူပန်းရတရားလဲပူရလေဒါဆောင်းလွင်းတယ်လို့ကတော့အကောင်းဆုံးပဲဟုတ်တယ်ဟုတ်ပါဟုတ်ပါဟုတ်အခုဒီ
တက်လာခါကျတော့တောင်တက်တန်းလျှောက်တော့ဘာတွေရောတွေ့ခဲ့တည်တယ်ဒီမှာအာဖျားပူးတွေနဲ့တိုးနဲ့ပေါ့နော်ဟုတ်ကဲ့တို့ဒီပုပ်ပါရဲ့တဘာဝမြောက်လေးတွေပေါ့ဟုတ်ကဲ့တို့အစာကျွေးစားတောင်းစားဒီကမြူးလေးကတော့ကြည်နူးစရာပေါ့လေဟုတ်ကဲ့ဟုတ်ကဲ့နေရာတကာမှမရှိဘူးလေဟုတ်ကဲ့ဟုတ်ကဲ့လာလေတဲ့နေရာပေါ့နော်ဒါတကယ်ပုဂ္ဂိုလ်ကြီးတရားအားထုတ်ပြီးတော့အထွဲ့ပေါ်ရတဲ့နေရာဟုတ်ကဲ့ဘုရားလည်းရှိတယ်ဗုဒ္ဓဘာသာဒီအနေနဲ့ဘုရားလည်းရှိတယ်ဟုတ်ကဲ့ထွဲ့ရပေါ့ပုဂ္ဂိုလ်ကြီးလည်းဒီကနေပဲထွဲ့ရပေါ့သွားတယ်ဆိုတော့လာတဲ့နယ်လို့လူတွေကတော့ပြောတင်တာပြောချင်တာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပြည့်တဲ့ကြီးခင်ဗျအခုဆိုလို့ရှိရင်ပေပါ2019ပြည့်မြင့်နဲ့ဒီပုပ်ပါတောင်ကလေးတောင်ထိပ်ကိုကျွန်တော်နောက်ဆုံးတော့ရောက်ရှိလာပြီခင်ဗျဒီတောင်ထိပ်မှာဆိုလို့ရှိရင်ဇီရီဖျားတွေလည်းခုမြော်ရသလိုအခြားသောစိတ်ဝင်စားဖွယ်ရာနေရာလေးတွေလည်းတွေ့ရှိရတယ်ခင်ဗျအနေနဲ့ရက်မှာရှိတဲ့ဖျားဝှက်ပြည်သူများကိုလည်းဒီပုပ်ပါတောင်ကလေးကိုလာအောင်လည်ပတ်ဖို့အတွက်ကျွန်တော်ဒီညကနေဖိတ်ခေါ်လိုက်ပါတယ်ခင်ဗျအော်ပုပ်ပါတော့ဘောပွဲတော်ကတနေ့မှာကျွန်တော်တို့ဟိုနှစ်ချိန်ပေါ့နှစ်ချိန်ဆိုအဓိကပါပထမတစ်ချိန်ကဒီသမီးတို့လည်းတိပါနေမယ်ဘူးမင်းကောင်ဘူးမင်းကောင်ထုတ်ပွဲဒီနေ့ဆိုရင်တော်ပါဘော64ချိန်ပြီးသွားပြီပေါ့လာမယ့်နေ့ဆို65ချိန်ပြီးလို့ရှိရင်ကြကြန်ကြလို့အဲ့ဒါတော့တောင်ကလပ်ကိုတက်တာပေါ့ဟိုဆိုလိုချင်တာကကိုယုံကြည်ရကိုယ်ရလာပြီးတော့ဟိုပွဲတင်တာတို့လာပြီးတော့ဟိုအဘောက်ဥခိုက်တာတို့ပေါ့လောက်ကြတာပေါ့အနိုင်ကလုံးလာကြပါလားနောက်တစ်ခုကတော့ကြကြန်ကာလပေါ့ကြံကလာမပူပါဒီနားပုံဝင်နေမြို့နေရကလေးတွေရောလူကြီးတွေရောအကုန်လုံးပူပါတောင်ကလပ်ကိုတက်ပြီးတော့မှပြိုးပြိုးရွှင်နေတော့ကြနှစ်ပွဲရှိပါတယ်ဒီနေ့တော့တော်တော်လေးချက်ပြန်နှစ်ပွဲချက်ပြန်ကစီရပါတယ်တော်တော်လေးစီကားပါတယ်ဒီညာလေးကတော့ကျွန်တော်တို့လာသင့်ပါတယ်လို့ဘာလို့လဲဆိုတော့ကျွန်တော်တို့ဒီညာလေးကအမနာပြကြတဲ့နေရာလေးပေါ့လေခုနကကျွန်တော်တို့လိုပေါ့ဘိုးကမှုစုံနေနောက်လိလာကြသဘာဝအလှဆုံနေရေမိပြုလို့နေကျွန်တော်တို့နေကြဆိုင်ကြရလဲကျွန်တော်တို့ပြည့်စုံအောင်ကိုလုပ်ကြတယ်ဒီမှာဆိုကျွန်တော်တို့ကကိုလုံးခတ်မဲ့ကြပါဘာမှကျွန်တော်တို့ခွင့်ခတ်မကောက်ပါဘူးမကောက်တဲ့အတွက်ဒီနေရာလေးဟာအမနာဟိုလာဖို့တဲ့နေရာလေးလို့ကျွန်တော်အားလုံးပဲတလန်အားလုံးရှိတဲ့ဒီပုဂ္ဂိုလ်များအားလုံးလာရောက်ပြီးတော့လိလာကြပါလို့ကျွန်တော်အနေနဲ့ဖိတ်ခေါ်ပါတယ်ပြည့်တဲ့ကြီးခင်ဗျာကျွန်တော်တို့ရဲ့ဒီခေါက်စီစဉ်ကနေပုပ်ပါတောင်ကလက်ကြောင့်ကိုရိုက်ကူတင်ဆက်ပေးခဲ့တယ်လို့ပဲနောက်တစ်ခေါက်စီစဉ်မှာဆိုလို့ရှိရင်လည်းဒီသကွာမြေရဲ့စိတ်ဝင်စားဖွယ်အကြောင်းအများကိုဆက်လက်ရိုက်ကူတင်ဆက်ပေးသွားမှာဖြစ်ပါတယ်ပြည့်တဲ့ကြီးကိုလည်းကျွန်တော်တို့ရဲ့အစီအစဉ်ကိုဆက်လက်ပြီးတော့စောင့်မျှော်ကြည့်ရှုပါလို့ဒီညကနေပြောကြရင်လည်းနှုတ်ဆက်ပါရစေခင်ဗျာကျွန်တော်တို့ရဲ့အစီအစဉ်ကိုစိတ်ဝင်စားစောင့်မျှော်ရှုစားအားပေးကြတဲ့ပြည့်တဲ့ကြီးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ